အားလုံးကိုမင်္ဂလာပါလို့ယေရှုနာမ၌လို့ဆက်ပါရဲတပံဘုရားသခင်ရဲ့ဂျေဇုနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးကျွယ်ဝချမ်းသာခြင်းထံသို့ခရစ်တော်၌ပို့ဆောင်ပေးနေတဲ့နှုတ်ကပတ်တော်သည်ဟူသောသမာကျမ်းစာကိုဥပုသ္စာပြေသင်ခန်းစာများအဖြစ်ဒီနေ့လေ့လာတော့မှာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့လေ့လာတော့မဲ့သင်ခန်းစာဥပုသ္စာပြေသင်ခန်းစာတော့ယောဘဝတ္ထုဖြစ်ပါတယ်သင်ခန်းစာ၈ဖြစ်တဲ့အပြစ်ကင်းတော်သွေးဆိုတဲ့ခေါင်းစဉ်ကိုကျွန်တော်တို့လေ့လာသင်ကြားမှာဖြစ်ပါတယ်internet ပေါ်ကနေ facebook ပေါ်ကနေ youtube ပေါ်ကနေအမြဲအစဉ်ဆိုင်အားပေးနေကြတဲ့ကြီးစုပြီးတော့နှုတ်ကပတ်တော်၌ခွန်အားယူနေကြတဲ့ခြေတော်ဓမ္မမိတ်ဆွေများယုံကြည်သူများလေးလာသူများအားလုံးကိုကြိုဆိုပါရယ်မင်္ဂလာပါလို့ကျွန်တော်အနေနဲ့ထပ်မံပြီးနှုတ်ဆက်ချင်ပါတယ်ကြော်ညာစရာလေးရနေငယ်ရှိပါတယ်ဒီစာအုပ်လေးကတော့ဒုက္ခချမ်းသာလမ်းညွန်လို့အမည်ရပါတယ်အင်္ဂလိပ်လိုတော့ step to christ လို့အမိရထားပါတယ် LNG ကရေးထားတဲ့စာအုပ်လေးဖြစ်ပါတယ်ကျွန်တော်တို့အမေရိကန်နိုင်ငံခုချိန်မှာတည်ရွေးချယ်ထားတဲ့သမရအသစ်ဖြစ်တဲ့ Donald Trump အနေနဲ့သူ့ရဲ့တတိယမြောက်အကြိုက်ဆုံးစာအုပ်လို့ပြောထားတဲ့စာအုပ်လေးဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီစာအုပ်ရဲ့မမေ့အပ်သောနေ့နော် Mark Fenlon ရေးထားတဲ့စာအုပ်လေးဖြစ်ပါတယ်ဒီဥပုံနဲ့အကြောင်းရှင်းပြထားတာဖြစ်တယ်နောက်တစ်အုပ်အနေနဲ့နောက်ဆုံးသောနေ့ရက်ဆိုင်ရာဖြစ်ပျက်များကျွန်တော်တို့ဒီအခုကာလကနေစပြီးတော့နော်ဒီနောက်ဆုံးသောနေ့မှာဖြစ်ပျက်မဲ့အကြောင်းအရာတွေကိုအထူးသဖြင့်ရေးထားတဲ့အသင်းသူအသင်းသားများအနေနဲ့ယုံကြည်သူများအနေနဲ့မဖြစ်မနေဖတ်တင်တဲ့စာအုပ်တော်ဖြစ်ပါတယ်ဒီစာအုပ်ရဲ့ကောင်းကင်တမန်3ပါးဆိုတဲ့စာအုပ်လေးဒီစာအုပ်လေးလည်းနောက်တော့ရှိပါသေးတယ်နောက်ဆုံးတော့အနေနဲ့ဗိမာန်တော်အတွင်းခရစ်တော်ဤလမ်းခရီးဆိုတဲ့ဒီစာအုပ်လေးဒီတဲတော်အကြောင်းရှင်းပြထားတဲ့စာအုပ်ဖြစ်ပါတယ်စာအုပ်တွေကတော့ကျွန်တော်မှာအကန့်အသတ်လေးပဲရှိနေပါတယ်အဲ့ဒီအတွက်ကြောင့်လူချင်းမဲ့သူရှိမဲ့ဆိုရင်ထိုင်းနိုင်ငံအတွင်းဘယ်နေရာမဆိုကျွန်တော်ရဲ့ Facebook chat box ထဲမှာဆာရေးလာခဲ့ပါလိမ့်စာရေးလာခဲ့ပါကျွန်တော်အနေနဲ့အခမဲ့ပို့ဆောင်ပေးမှာဖြစ်ပါတယ်ကျွန်တော်တအုပ်လဲရပါတယ်နှစ်အုပ်လဲရပါတယ်ပြီးတော့တမချန်းစာအုပ်မရှိသေးတဲ့လူရှိမဲ့ဆိုရင်လည်းတမချန်းစာအုပ်လဲဓမ္မတိကဓမ္မဟောင်းဓမ္မတိနှစ်ခုစလုံးပူးတွဲတဲ့ကျမ်းစာအုပ်ကျွန်တော်မှာရှိပါတယ်ကျွန်တော်အနေနဲ့အခမဲ့ပို့ဆောင်ပေးမှာဖြစ်ပါတယ်เนาะကျေးဇူးပြု၍ကျွန်တော်ရဲ့ Facebook chat box ထဲမှာသင်ရဲ့လိပ်စာနဲ့နာမည်နဲ့လိပ်စာပြည့်စုံပါเนาะအဲ့ဒါကျွန်တော်ကျေးဇူးပြုတစ်ချက်ရေးပေးပါကျွန်တော်အနေနဲ့ဟောစာလိုက်ကနေတဆင့်အခမဲ့ပို့ဆောင်ပေးမှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ပြောပြချင်ပါဒီရီရလည်းเนาะကျွန်တော်တို့ရရှိခံစားတဲ့ကောင်းကြီးမင်္ဂလာထဲကနေပြန်ပြီးတော့ဝေငှချင်းတာဖြစ်ပါတယ်လို့ပြီးတော့နောက်ထပ်ကျွန်တော်ပြီးခဲ့တဲ့ပတ်ကမြစ်တာရခံထားသလိုပါပဲလာမယ့် December လ14ကနေ24ကြားထဲမှာကျွန်တော်တရားပွဲချင်းပဖို့အတွက်မဲဆောက်မှာတရားပွဲချင်းပဖို့အတွက်စီစဉ်ရှိပါတယ်မယုံကြည်သူတွေကြားထဲမှာသက်တည်ခံရမှာဖြစ်တဲ့အတွက်ကြောင့်ဆူတောင်းတဲ့နေရာမှာကျွန်တော်ကိုယေရှုပြည့်တတိယပြီးတော့ဆုတောင်းပေးကြပါလို့ပြီးတော့ကျွန်တော်ကျောင်းသူကျောင်းသားတွေတချို့သွားမှဖြစ်တဲ့အတွက်ကြောင့်တွားရောက်ပြီးတော့ပါဝင်ကြတဲ့ကျောင်းသူကျောင်းသားများအားလုံးအတွက်အထူးတတိယဆုတောင်းပေးဖို့အတွက်ကျွန်တော်နေမြတ်တရားခံချင်ပါတယ်ကျွန်တော်တို့ဒီကနေ့ဥပုသ္စာပြေသင်ခန်းစာများဆက်လက်မှတ်သွားခင်မှာကျွန်တော်တို့ခနာလေးတန်ရှင်သောဝိညာဉ်တော်ဤအမအစအသွင်သင်လမ်းပြမှုရရှိဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ဆုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့ကောင်းကင်မြေကြီးကိုဖန်ဆင်းရေးသာသမီတို့ကိုအလွန်ချစ်တော်မူသောဖဖရာသာသမီတို့အတွက်လုံလောက်သောယေရှုတော်သာသမီတို့အတွက်ရှံလျက်ရှိသောယေရှုတော်အစဉ်အမြဲခံစားရသောကြောင့်ကိုတော်ယေရှုကြီးမားလာပါတယ်ယနေ့နှုတ်ကပတ်တော်နားထောင်ရမည်ပြောဆိုရမည်အခွင့်ပေးသောကြောင့်ကိုတော်ယေရှုတင်ပါတယ်အခုချိန်မှနားထောင်နေသောကိုရရှင်ရဲ့သာသမီအယောက်စီတိုင်းကိုရရှင်စကားပြောတော်မူပါဤနှုတ်ကပတ်တော်ထဲ၌ယုံကြည်ခြင်းမြည်သည့်တာသမီတို့နားလည်နိုင်သောအရာများမှသာမကနားမလည်နိုင်သောအရာများဖြစ်ပျက်လာသောအခါယုံကြည်ခြင်း၌အစဉ်အမြဲခိုင်မာပြီးတစ္ဆာရှိလျက်ယောဘကဲ့သို့တစ္ဆာရှိလျက်ကိုရောနောက်သော၌ယုံကြည်ခြင်းအပြည့်အဝနဲ့အစဉ်အမြဲလိုက်လျှောက်နိုင်သောတာသမီများဖြစ်နိုင်ဖို့ရန်တွင်တင်ပေးသောနှုတ်ကပတ်တော်များဖြစ်စေတော်မူပါသာသမီတို့ယနေ့နားမလည်နိုင်သောအရာများနောင်တစ်ချိန်မှနားလည်ရအောင်မည်ဖြစ်သောကြောင့်ကိုရော့ကိုကျေးဇူးတင်ရင်းနဲ့ယနေ့နှုတ်ကပတ်တော်အားဖြင့်အရောက်စီတိုင်းကိုကိုရရှင်တို့အထိစကားပြောတော်မူပါမည်အကြောင်းဂျာနာသူအရောက်စီတိုင်းယခုအချိန်မှသူတို့နဲ့အတူအထူးပါရှိပြီးကောင်းကြီးပေးပါမည်အကြောင်းသခင်ယေရှုနာမတော်မြတ်၌ဆုတောင်းကြပါရစေဖခင်အာမင်ကျွန်တော်ဒီနေ့ခေါင်းစဉ်ကတော့
အပြစ်ကင်းသောသွေးဆိုတဲ့ innocent blood ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်သင်ခန်းစာ၈မှာတွေ့ရပါတယ်လွတ်ကျမ်းချက်ကိုကျွန်တော်လည်းဖတ်ပြခြင်းပါတယ်ဟေဗြဲခန်းကြီး7အငယ်1မှာတွေ့ရပါတယ်ဟေဗြဲခန်းကြီး7အငယ်1မှာတွေ့ရပါတယ်ယုံကြည်ခြင်းညီမျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ဆိုပြီးတော့ရေးထားပါတယ်ယုံကြည်ခြင်းဆိုတာမျောလင့်သောအရာတို့ကိုတဲ့မျက်မှောက်ပြုခြင်းမျောလင့်ထားတဲ့တကြောင်မျက်မှောက်ပြုထားတယ်မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းတယ်တဲ့နော်ဆွဲလန်းတယ်တိမတ်ယုံမကဆွဲလန်းထားတယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ယုံကြည်ခြင်းဆိုတာရှိပြီးသားဖြစ်ပြီးသားတိနေလို့ယုံကြည်ရလို့မခေါ်ပဲနဲ့ကျွန်တော်တို့မတိရသေးတဲ့အတွက်ကြောင့်ယုံကြည်ရလို့ခေါ်နေရခြင်းဖြစ်ပါတယ်ယောဘသက်တာကြည့်မယ်ဆိုရင်သူနားမလည်နိုင်တဲ့အရာတွေဖြစ်ပျက်နေတော့လဲပဲဖျားသခင်စီမှာဒါတွေဘာကြောင့်ဖြစ်နေသလဲလို့ तू မင်းနေတော့လဲပဲ तू ဟာဖျားသခင်ပေါ်မှာသစ္စာရှိမြဲရှိလျက်ရှိနေပါတယ်တခါလေကျရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဖျားသခင်ကိုဘာဖြစ်လို့ဒါတွေဖြစ်တတ်တယ်လဲဆိုတော့မေးခွန်းကိုထုတ်စီတဲ့အကြောင်းအရာဖြစ်တတ်ပါတယ်ဒါမှန်ပါတယ်တခါလေကျရင်ဖျားသခင်စီမှာကျွန်တော်တို့ခံစားနေရတဲ့ဒုက္ခဝေဒနာကိုယဉ်ဖွင့်ပြီးတော့လိုအပ်ရင်ငိုချလိုက်တာမျိုးလိုအပ်ရင်ဘုရားသခင်နဲ့စကားပြောတာမျိုးကျွန်တော်တို့ပြုလုပ်နိုင်ပါတယ်။ဒါရီကျွန်တော်တို့ပြုလုပ်ခွင့်ရှိပါတယ်။ဘုရားသခင်ကကျွန်တော်တို့အတွက်အကောင်းဆုံးပြင်ဆင်ပေးတယ်ဆိုတော့ကျွန်တော်တို့ယုံကြည်တယ်။ဒါပေမဲ့ယုံကြည်ပင်မဲ့လို့ဖြစ်ပျက်လာတဲ့အခါမှာကျွန်တော်တို့အတွက်ခံခံရခက်တဲ့အချိန်တွေရှိနေတတ်ပါတယ်။အဲ့လိုခံရခက်တဲ့အချိန်တွေရှိတိုင်းရှိတိုင်းကျွန်တော်တို့အထူးတတိယဖို့ရန်အတွက်ယောဘသင်ခန်းစာများကျွန်တော်တို့ကိုဒီကနေ့စကားပြောနေတာဖြစ်ပါတယ်။တင်းငင်တွေနေ့သင်ခန်းစာသွားမယ်ဆိုရင်ယောဘရဲ့ခြေပါချက်ဆိုတဲ့ခေါင်းစဉ်တွေ့ရမှာဖြစ်ပါတယ်။တနည်းအားဖြင့်တစ္ဆာရှိသူများရဲ့ဆင်းရဲဒုက္ခဆိုပြီးတော့လည်းခေါင်းစဉ်တတ်လို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ယောဘဟာဒီနေရာမှာဘာဖြစ်လို့ဒုက္ခခံစားရတယ်လဲဆိုတော့ကျွန်တော်စမ်းစစ်ကြည့်တဲ့အခါကျတော့သူရဲ့တစ္ဆာတရားကြောင့်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ကျွန်တော်တို့ကြမ်းချက်တစ်ချက်ဖတ်ပြခြင်းပါတယ်။ဘယ်မှာတွေ့ရလဲဆိုတော့ယောဘဝတ္ထုခန်းကြီး30ငယ်4ကနေ14ကိုဖတ်ပြခြင်းပါတယ်။ကိုရော်ဒီယူပမျက်စိရှိတော်မူသလားလူမြင်သည်ဤသူမြင်တော်မူသလားကိုရောဤနေရသူသည်လူနေရကဲ့သို့ဖြစ်ပါသလားကိုရောဤနှစ်တို့သည်လူယောက်ျားနှစ်ကဲ့သို့ဖြစ်ပါသလားအကျွန်ုပ်ပြုသောဒူးစီရိုက်ကိုစစ်၍အပြစ်ကိုတွေ့ခြင်းကအဘဲကြောင့်ရှာတော်မူသည်နီးအကျွန်ုပ်သည်လူဆိုးမဟုတ်ကြောင်းနဲ့နော်လူဆိုးမဟုတ်ဘူးတဲ့လက်တော်မှာအဘဲသူမြတ်မကယ်နှုတ်နိုင်ကြောင်းကိုသိတော်မူ၏အကျွန်ုပ်တကူလုံးကိုလက်တော်နဲ့ဆေးဆတ်စွာဖန်ဆင်းတော်မူသည်ဖြစ်၍ယခုဖျက်ဆီးတော်မူမီလောတရွက်ကိုလှုပ်တကဲသို့အကျွန်ုပ်ကိုလှုပ်တော်မူချောင်းကိုအောင်မေတော်မူပါတဖန်မြေမုံဖြစ်စေတော်မူမီလောကျွန်ုပ်ကိုနှုတ်ကဲသို့တွန်လောင်၍ဒိန်ခဲကဲသို့ခဲစေတော်မူပြီမဟုတ်လောအယေအသားဖြင့်ဖုံးလွှမ်း၍အယိုးနှင့်အကြောတို့ဖြင့်ခိုင်ခန့်စေတော်မူပြီအသက်ရှင်ရသောအကြောင်းနဲ့တကွကျေးဇူးများကိုပြုတော်မူပြီးကြီးရှုပြုစုခြင်းကျေးဇူးတော်သည်လဲအကျွန်ုပ်၏ဝိညာဉ်ကိုမဆပါပြီးယခုရောက်သောအမှုကိုလဲနှလုံးတော်၌တူထား၍ကြံစီတော်မူသည်နှင့်အညီယောက်ျောင်းကိုအကျွန်ုပ်သိပါ၏အကျွန်ုပ်သည်ပြင်းမလျင်ကိုယ်တော်မှတ်တော်မူ၏အကျွန်ုပ်အပြစ်ကိုလွတ်တော်မူမည်မဟုတ်ဆိုပြီးတော့ယောဘကသူ့ရဲ့ရှင်ဖွင့်ချက်သူ့ရဲ့ခံစားချက်တွေသူပြောပြတာဖြစ်ပါတယ်ဒီနေရာမှာယောဘကဖယားသခင်ကလူမြင်တကယ်တော့မြင်တာမဟုတ်ဘဲနဲ့ဖယားကအားလုံးကိုသိနေတာမဟုတ်ဘူးလားဖယားရဲ့တရားကဖယားရဲ့နီလန်းကနီလန်းကြတယ်မဟုတ်ဘူးလားလို့ဖယားကိုပြောနေခြင်းဖြစ်တယ်လူကောင်းတဲ့လူဆိုးကိုဖယားခွဲခြားနိုင်တယ်မဟုတ်လားဖယားရဲ့နီးစနစ်ဟာမှန်ကန်တယ်မဟုတ်ဘူးလားအဲ့ဒီအတွက်ကြောင့်ကျွန်တော်ခံရတဲ့ဒုက္ခတွေကိုမသိတော့ဘူးလားလို့ဖယားစီမှာဟိုတင်ပြခြင်းဖြစ်တယ်သူရဲ့ဒုက္ခတွေသူပြောပြနေခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အခုသူတည်ထားတဲ့ဖယားရဲ့ပုံစံဟာအခုသူဖြစ်ပျက်နေတဲ့အကြောင်းအရာနဲ့မလျော်ညီတဲ့အကြောင်းဖယားကိုပြောနေခြင်းဖြစ်ပါတယ်တနည်းအားဖြင့်သူ့ကိုသူငါအပြစ်မရှိဘူးနော်ဒီအရာတွေငါမခံထိုက်ပါဘူးလို့ပြောနေခြင်းဖြစ်ပါတယ်အဲ့လိုပြောတဲ့အတွက်ကြောင့်
တချက်ထဲမှာပဲအငငယ်ခွန်မှာခုနကျွန်တော်တို့ဖတ်တဲ့အခန်းကြီး30ငယ်ခွန်မှာကျွန်တော်ဒီလူဆိုးမဟုတ်ကြောင်းနဲ့လက်တော်မှာအဘယ်သူမှမကယ်နှုတ်နိုင်ကြောင်းကိုသိလူဆိုးမဟုတ်ဘူးလို့သူပြောပေမဲ့လူတွေကတော့ငါ့ကိုမကယ်နိုင်ဘူးလို့ယောဘကဝန်ခံနေခြင်းဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်သူ့ကိုသူလူကောင်းလို့ပြောနေတာမဟုတ်ပေမဲ့သူ့ကိုသူလူဆိုးမဟုတ်ကြောင်းလို့သူပြောတယ်။ဒါပေမဲ့ဒီလူဆိုးဖြစ်ဖြစ်လူကောင်းဖြစ်ဖြစ်ဖယားလက်တော်ထဲမှာပဲရှိနေတယ်ဆိုတော့ဖယားကိုသူ့ရဲ့ယုံကြည်ခြင်းဆက်ပြီးဖော်ပြနေခြင်းဖြစ်တယ်။ဆိုတော့သူ့ရဲ့သူခံစားရတဲ့ခံစားချက်တွေအကုန်လုံးကသူမခံစားထိုက်တဲ့အကြောင်းကိုသူပြောပြနေခြင်းဖြစ်ပါတယ်။အဲဒီတော့ကြောင့်သူအလွန်ကြီးတွားနေခြင်းဖြစ်ပါတယ်။ဆိုတော့ယောဘအခန်းကြီး30ငယ်ခွန်အငယ်ခုံမှာကျွန်တော်ကြည့်မယ်ဆိုရင်ခုနကျွန်တော်ပြောတဲ့အတိုင်းငါလူဆိုးမဟုတ်ဘူးလို့သူပြောနေတဲ့အခြေအနေကိုကြည့်ချင်းအားဖြင့်ကျွန်တော်ယောဘခန်းရဲ့တဲ့ငယ်ရှစ်မှာသူခံစားနေရတဲ့အရာတွေအကုန်လုံးကသူနဲ့မထိုက်တန်ဘူးလို့သူပြောပြနေခြင်းဖြစ်ပြီးတော့သူဆက်အခုချိန်မှာဆက်လက်ကြုံနေရတဲ့အရာတွေအခုသူဆက်လက်ပြီးတော့ဖယားပေါ်မှာတစ္ဆာရှိနေမြဲရှိနေဆဲဖြစ်နေတဲ့အရာတွေအကုန်လုံးကသူဆက်ပြီးတော့ကြုံနေရလို့သူပြောနေခြင်းဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယောဘဟာတစ္ဆာရှိလွန်းလို့ဒါတွေခံစားနေရတာဖြစ်တယ်။ယောဘခင်ဗျာမသိရှာဘူး။တကယ်လို့သာသူဟာဘာကြောင့်ဒီလိုခံရတယ်ဆိုတာသူသိမယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်သူတစ္ဆာရှိလို့ဖခင်ကဒီလိုသူခံစားရတဲ့ဝေဒနာတွေဖြစ်ဖို့အတွက်ခွင့်ပြုထားတယ်မှန်သူသိရင်သူဒီထက်ပိုပြီးစိတ်ဆင်းရဲစိတ်ဆင်းရဲအောင်မှာဖြစ်ပါတယ်။ဒါပေမဲ့သူမသိရတဲ့အတွက်ကြောင့်သူဘာကြောင့်ဆိုတဲ့သူကောင်းထဲမှာရှိတဲ့မေခွန်းတစ်ခုနဲ့တာလျင်သူကဖယားကိုသူမေးခဲ့တာဖြစ်ပါတယ်အဲ့ဒီကြောင့်သူဟာတစ္ဆာရှိလွန်းလို့ဒီဒုက္ခတွေကြုံနေရတယ်ဖြစ်ဖြစ်ဥမာဒီဟာနောက်ထပ်ပို့ပြီးတော့ရှင်းသွားအောင်ကြည့်မယ်ဆိုရင်ယောသရဲ့တက်တာကြည့်မယ်ဆိုရင်သူ့ရဲ့တခင်မဖြစ်တဲ့ပေါတီဖာရဲ့ဇနီးကသူ့ကိုဖျားယောင်းသွေးဆောင်တဲ့အချိန်မှာသူဟာဖယားပေါ်မှာတစ္ဆာမရှိခဲ့ဘူးဆိုရင်သူဟာပေါတီဖာရဲ့စိတ်ဆိုးခြင်းနဲ့ထောင်ချခြင်းကိုသူခံရမှာမဟုတ်ပါဘူး။ဒါပေမဲ့သူဟာဖယားသခင်ပေါ်မှာတင့်စာရှိတဲ့အတွက်ကြောင့်သူဟာဒုက္ခခံရတယ်မဟုတ်လား။ဆိုတော့တခါတလေကြရင်ယုံကြည်သူတွေရဲ့အသက်တာမှာဖယားပေါ်မှာတင့်စာရှိတဲ့အခါမှာကျွန်တော်ပို့ပြီးတော့ဒုက္ခခံရတဲ့အချိန်တွေရှိတတ်ပါတယ်။အဲ့ဒီဟာတွေကမင်္ဂလာရှိတယ်လို့ကျမ်းစကားကပြောပါတယ်။တကယ်လို့မြတ်တင်ဟာဖြောင့်မတ်ခြင်းပါရမီဖြောင့်မတ်ခြင်းတရားတော်ကြောင့်ဒုက္ခညံပန်းနေဆက်ချင်းနဲ့သူတပားရဲ့မထီမဲ့မပြုတ်ချင်းခံရမယ်ဆိုရင်ဝမ်းနေစရာမလိုပါဘူးဆက်ပြီးတော့သာခံပါဘုရားသခင်ကတင့်တပြင်ဆင်တော့အရာရှိလိမ့်မယ်ဆိုတော့ကျွန်တော်ပြောပြချင်းနဲ့ယောဘအခြေအနေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ယောဘဟာဥပမာသူ့သားသမီးတွေတေးပြီးသူ့ဥစ္စာတွေအကုန်လုံးပြုံးသီးတဲ့အချိန်မှာသူ့ရဲ့ခန္ဓာကိုယ်ပေါ်မှာအနာမဖြစ်သေးတဲ့အချိန်မှာဘုရားသခင်ကိုသူစွန့်ပယ်ခဲ့မယ်ဆိုရင်ဘုရားပေါ်မှာတစ္ဆာမဲ့ခဲ့မယ်တစ္ဆာပြစ်ခဲ့မယ်ဆိုရင်ယောဘအနေနဲ့ဒီခန္ဓာကိုယ်ပေါ်မှာရှိတဲ့ဒီအနာတွေဖြစ်เสียလို့သေးလားဆိုရင်ဖြစ်เสียလို့မှာမဟုတ်တော့ဘာဖြစ်လို့လဲသူဘုရားပေါ်မှာတစ္ဆာမဲ့သွားပြီဆိုရင်စာတန်လည်းနောက်ထပ်လှုပ်เสียအကြောင်းမရှိတော့ဘူးလေဆိုတော့ယောဘကဘာဖြစ်လို့ဒီလိုဒုက္ခတွေအပြင်းအထန်အလူးအလဲခံရတယ်လဲဆိုရင်ယောဘတစ္ဆာတရားကြောင့်ဖြစ်ပါတယ်အဲ့ဒါကြောင့်ယောဘဒီပြဿနာတွေအကုန်လုံးကဘယ်နဲ့ရကြလဲဆိုတော့ကျွန်တော်တို့သိကြမသိရပေမဲ့လေသူ့ရဲ့ရက်ကအင်မတန်မှတူပြီးတော့ခဏလေးနဲ့သူ့ရဲ့ဥစ္စာတွေပြောင်းနေသူ့ရဲ့သားသမီးတွေတည်တယ်သူ့ရဲ့ကျွန်းတွေအားလုံးတည်တယ်အခြေအနေရောက်သွားတာခဏလေးအချိန်ကာလခဏလေးအတွင်းမှာဖြစ်ပျက်တဲ့အကြောင်းအရာဖြစ်တယ်ဆိုတော့ကျွန်တော်တို့သိရှိနိုင်ပါတယ်ဆိုတော့ခုနကျွန်တော်တို့ဖတ်တဲ့အထဲမှာဖတ်တဲ့အရာနည်းနည်းကြော်ပြီးတော့ဖတ်မယ်ဆိုရင်ယောဘဝတ္ထုကိုင်းတဆယ်အငယ်15မှာကျွန်ုပ်ဒီစိုးညစ်လင်အမင်္ဂလာရှိပါ၏ဖြောင့်မတ်တော်လဲကိုမျက်နာကိုမပြရကိုခံရသောဒုက္ခဆင်းရဲကိုဆင်ခြင်၍မိမ့်မောတွေဝဲလျက်နေရပါ၏ကျွန်ုပ်ဒီစိုးညစ်လင်အမင်္ဂလာရှိပါ၏ဆိုတဲ့စကားကတနည်းအားဖြင့်ကျွန်တော်အပြစ်ရှိမယ်ဆိုရင်ကျွန်တော်ဝန်ခံတယ်လို့သူပြောနေတာဖြစ်ပါတယ်ယောဘကသူ့ကိုသူဖြောင့်မတ်တယ်လို့ပြောရုံမကပဲနဲ့သူမှာအပြစ်ရှိမယ်ဆိုရင်သူဝန်ခံလို့တဲ့အကြောင်းသူ့ရဲ့ညီးတွားတဲ့အထက်မှာတွေ့ရပါတယ်။ယနေ့တင့်သက်တာမှာအဲ့လိုဒုက္ခခံရတဲ့အချိန်မှာအယောဘကဲတော့တစ္ဆာတရားရှိဖို့ကျွန်တော်တို့ပြောနေတယ်ဒါပေမဲ့ချိန်ထဲမှာပဲကျွန်တော်စဉ်းစားဖို့ကကျွန်တော်ဟာဖယားသခင်ရဲ့အလိုမရှိတဲ့ဖယားသခင်အမျက်တော်ကိုထွက်စေတဲ့အရာတွေလုပ်နေသလားဆိုတာကိုကိုကိုပြန်ဆန်းစစ်ဖို့ဖြစ်ပါတယ်ဒုက္ခအတိုင်းဟာဖျားစီရနေလာတာမဟုတ်ပါဘူးဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့တခါလေဖျားသခင်ကသူ့ရဲ့သားသမီးတွေကိုလိမ္မာစေခြင်းနဲ့အတွက်ကြောင့်
ရွှေစစ်ကိုမီးနဲ့စစ်တယ်လို့ပဲကျွန်တော်တို့ရဲ့အသက်တာကျွန်တော်ရဲ့ဘဝကိုလည်းစမ်းစစ်တတ်ပါတယ်ကျွန်တော်တို့ဒုက္ခပေးတာမဟုတ်ပဲကျွန်တော်စမ်းစစ်နေတာဖြစ်ပါတယ်ဒီလိုခံရတဲ့အချိန်မှာငါကကောင်းပါတယ်လို့စိတ်ထဲမှာထင်ပြီးတော့ပြုတ်ပြင်းစရာကိုကိုကိုမတွေ့ဘူးဆိုရင်တော့ကျွန်တော်တို့ဒုက္ခခံရတဲ့ဟာအချင်းချင်းဖြစ်မှာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဘဝမှာဒီလိုဒုက္ခတွေရောက်လာပြီးဆိုရင်တစ်ချိန်တည်းမှာပဲဖះစီမှာကျွန်တော်ဆက်လက်ပြီးတော့ဖះကိုရှာပြီးတော့ကျွန်တော်မှာအပြစ်ရှိလားခွင့်လွတ်ပါလို့ကျွန်တော်တို့ပြောတတ်ဖို့အင်မတန်မှလိုအပ်ပါတယ်ဟေရှိယအခန်းကြီး38အငယ်1နှစ်3ကိုဖတ်မယ်ဆိုရင်ဟေဇကိမင်းကြီးဟာတေနာဆွဲတဲ့အကြောင်းတွေ့ရပါတယ်ပရောဖက်ဟေရှိယလာပြီးသင်သေးရမယ်လို့ပြောတဲ့အချိန်မှာသူအနံ့ရံဖက်ကိုလှဲ့ပြီးတော့ဖះကျွန်တော်ကိုရော့ပေါ်မှာတစ္ဆာတွေလောက်ရှိတာဘာဖြစ်လို့ကျွန်တော်ဒီလိုအရာတွေတက်ရောက်စေတယ်လဲလို့သူမေးခွန်းထုတ်ခဲ့တာတွေ့ရပါတယ်။သူအင်မတန်မှဝမ်းနဲ့ပြည့်ငူကြွေးခဲ့တယ်ဆိုတော့တွေ့ရပါတယ်။တခါလေကြံ့လူတွေကဖះပေါ်မှာတစ္ဆာရှိတယ်လို့သူတို့ခံယူတဲ့အချိန်မှာဖြစ်ပြက်လာတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့ဖះသခင်စီမှာပြန်ပြီးတော့တောင်းတမြည်တမ်းတတ်ပါတယ်။ကျွန်တော်ခုနကပြောထားတဲ့အတိုင်းပဲကျွန်တော်တို့မြည်တမ်းခွင့်ရှိပါတယ်။ဖះစီမှာပြန်ပြီးတိုင်ခွင့်ရှိပါတယ်။ဖះကတည်းရာတို့ကျွန်တော်တို့အပြစ်မတင်ပါဘူးဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီလိုတိုင်ရင်းတဲ့တခါတည်းကျွန်တော်တို့မှာအပြစ်ရှိသလားဆိုတာခုနကျွန်တော်တို့ပြောတဲ့အတိုင်းပဲဆင်ခြင်တတ်ဖို့လိုပါတယ်အဲဒါကြောင့်တခါလေကျန်ဘဝမှာဖြစ်ပျက်သောအရာများမကောင်းသောအရာများဒါမှမဟုတ်အန္တရာယ်ဒါမှမဟုတ်ကျွန်တော်ကြာရောက်နေတဲ့ပြဒနာဒုက္ခတွေအားလုံးဟာတစ်ခုရှိတယ်အဲ့ဒါတော့တစ္ဆာရှိလို့ဒါတွေခံရတဲ့အချိန်ရှိတတ်ပါတယ်ဒီကနေ့နားထောင်နေတဲ့ချစ်တော်မိတ်ဆွေတင့်အသက်တာမှာရောဖះပေါ်မှာတင်တစ္ဆာရှိလို့တကယ်ဒုက္ခတွေ့ဘူးသလားတင်ဒုက္ခတွေ့ဘူးလဲဆိုရင်မစိုးရိမ်ပါနဲ့ဖះသခင်ကတင်အတွက်ตาရတော့ဒါမှဖះသခင်တင်တာ၍ကြီးမြတ်သောနေရကိုဆက်လက်ပြင်ဆင်ပေးနေတယ်ဆိုတာကျွန်တော်နေနဲ့နှုတ်ကပတ်တော်အဖင်အားပြချင်ပါတယ်တင်းင်းလာနေမှာအပြစ်ကင်းသောသွေးလောဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်တင်းင်းအဖင်ပြောမယ်ဆိုအပြစ်ကင်းသူများဤဆင်းရဲဒုက္ခကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အပြစ်မရှိတော့သူဆိုပြီးတော့စာလံ6421ဟေရှိယ59အငယ်ခွန်ယေရမိ22အငယ်7ခွန်ယောလာခန်းကြီး3အငယ်19တုတ်တန်ချန်ခန်းကြီး6အငယ်16ကနေ19တရားဟောရာချန်ခန်းကြီး29အငယ်25တွေမှာအပြစ်ကင်းတော်သူအပြစ်မရှိတော်သူဆိုပြီးတော့အပြစ်မရှိတော်သူဤတွေးဆိုပြီးတော့ရေးထားတာဗျံဖန်ယံခါတွေ့ရပါတယ်ခရစ်တော်ကိုယ်တိုင်လည်းပြောပါတယ်အာပြေလာတို့တွန်လောင်တော်သွေးဆိုပြီးတော့အပြစ်မရှိတော်သွေးရဒီနေ့ဇာခရီအာဘီလာကနေဇာခရီတီတွန်လောင်တဲ့သွေးတွေဟာဒီကနေ့ထိတရားဟောနေတုံးပဲဆိုတော့ကျွန်တော်တို့သိရပါတယ်ဒီယာရီပြောတဲ့ခါကျတော့အာဘီလာတို့ကအစာခုနကျွန်တော်တို့ဖတ်သွားတဲ့ဇာလန်ထဲကဟေရှိယထဲကယေရမိထဲကဒီအပြစ်မရှိတော်သွေးအပြစ်မရှိတော်သူလို့ပြောတဲ့နေရာမှာဘယ်လိုအတိုင်းအတာအထိကိုပြောတာဖြစ်မလဲဆိုတော့ခုနယောဘခိုင်းတဆယ်ငယ်ဆက်လေးမှာယောဘကိုယ်တိုင်ကငါဟာအပြစ်မရှိဘူးဆိုတဲ့အတိတ်ပဲကိုဆောင်းတဲ့စကားသူပြောခဲ့တာတွေ့ရပါတယ်အပြစ်မရှိတော်သူလို့ကျမ်းစာကရေးတဲ့အရာတွေကျွန်တော်ပြန်ကြည့်မယ်ဆိုရင်အပြစ်လုံးလုံးမရှိတာကိုပြောချင်တာထက်စာရင်သူတို့အတိုင်းအတာတစ်ခုအထိကိုလွတ်နေတာကိုပြောနေတာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယောနာခန်းကြီးတဲ့ငယ်ဆက်လေးထဲမှာယောနာကထွက်ပြေးတယ်နိနဝေမြို့ကိုသွားရမယ့်ဟာကိုမသွားဘဲနဲ့တာရှုမြို့ကိုပြောတော့တင်းဘောပေါ်မှာဒုက္ခရောက်တယ်ဒုက္ခရောက်တော့တင်းဘောပေါ်ကလူတွေကယောနာကိုသွားပြီးတော့နောက်ဆုံးမှယောနာကဝန်ခံပြီးတော့ယောနာကသူ့ကိုသူရေထဲမှာပစ်ချဖို့ပြောတဲ့အချိန်မှာဒီအပြစ်မရှိသောသူရဲ့တက်ကိုတတ်ချင်းအတွက်ငါတို့လက်ကိုကိုရောအပြစ်မယူပါနဲ့လို့သူပြောခဲ့တာဖြစ်တဲ့ပြီးလက်မင်းကိုယ်တိုင်လည်းခရစ်တော်ရဲ့တေမိန်ကိုသူပေးတဲ့အချိန်မှာဒီလူဒီအပြစ်မရှိသောသူရဲ့အသွေးကငါ့အပေါ်မှာမကြောက်ရောက်ပါစေနဲ့ဆိုတဲ့သဘောနဲ့သူလက်ကိုဆေးခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်400ခန်းကြီး24အငယ်လေးမှာနဲ့တရားဟောရချမ်းခန်းကြီး27ငယ်1ကနေ6မှာကျွန်တော်ရှိမယ်ဆိုရင်အပြစ်မရှိသောသူမတေးထိုက်သောသူဆိုတဲ့အရာတွေကျွန်တော်တွေ့ရပါတယ်မတေးထိုက်သောသူအပြစ်မရှိသောသူရဲ့သွေးဆိုတဲ့အရာတွေကကျွန်တော်တို့ခက်အဆက်ဆက်မှာလူတွေကအဲ့ဒီအတွက်နဲ့အပြစ်မတင်အပြစ်တင်ချင်းသူတို့မခံလို့ဘူးဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တရားသူကြီးတွေကအပြစ်မရှိတဲ့လူတွေတယောက်ယောက်ပေါ်မှာသူတို့တရားသွားချမိမှာသူတို့စိုးရိမ်ရတယ်လို့ပဲအပြစ်မရှိတဲ့လူတယောက်ယောက်ပေါ်မှာကျွန်တော်လက်သွားပြီးတော့ပါမိမှာလူတွေအရန်စိုးရိမ်တာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ဒီအပြစ်မရှိတော့သူဆိုတော့ဥပမာဆင်းရဲတဲ့လူတချို့ဒါမှမဟုတ်ရင်စိတ်မနှံ့တဲ့လူတွေတချို့ဈေးထဲမှာတခုခုယူပြီးတော့စားမိတာမျိုးတခုခုလုပ်တဲ့ဆိုရင်လူတွေကုံလုံးကလာပြီးဝိုင်းရိုက်တာမျိုးလှုပ်တတ်ပါတယ်အဲ့ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုရင်ဒီလူကသူလှုပ်တဲ့အလုံးနဲ့သူခံရတဲ့ဟာညီမျှမှုရှိရလားဆိုရင်ညီမျှမှုမရှိပါဘူးအဲ့ဒီအရာတွေထက်တာပြီးတော့ကျွန်တော်စံစာထဲမှာတွေ့ရတဲ့
အပြစ်ကင်းတော့တွေးလို့ပြောတဲ့အချိန်မှာဒီလူတွေကလုံးဝ6ပြစ်ကင်းတဲလဲဆင်တယ်လို့ပြောနေချင်းတော့မဟုတ်ဘူးဒါပေမဲ့သူတို့အပြစ်အတိုင်းအတာတစ်ခုလေးသူတို့ကင်းနေတာကိုပြောနေတာဖြစ်ပါတယ်ယောမခန်းကြီးငါငယ်ဆက်နှစ်မှာလူအပေါင်းတို့ရဲ့ပြစ်ရှိတော့ကြောင့်တေချင်းတို့ရောက်ရဤလို့ရေးထားပါတယ်ကျမ်းစာတော်တော်များများကနော်စာလံ53ငယ်ငါတုတ်တန်29ဟေရှေ53ငယ်6ယောမ330ကနေကျွန်တော်ဆက်ဖတ်မယ်ဆိုရင်လူတွေအားလုံးဟာအပြစ်ရှိတယ်ဆိုတဲ့အကြောင်းကိုကျမ်းစာကလည်းအခိုင်အမာရေးထားပြန်ပါတယ်ခုနပထမကျွန်တော်တို့ဖော်ပြတဲ့ကျမ်းစာတွေထဲမှာလူတွေကအပြစ်ကင်းသောသူရှိတဲ့အကြောင်းအပြစ်မရှိသောသူအပြစ်ကင်းသောသူအစသဖြင့်ရေးထားတာတွေ့ရတဲ့တစ်ချိန်ထဲမှာပဲလူတွေအားလုံးဟာအပြစ်ရှိတဲ့အကြောင်းရေးထားပြန်တာတွေ့ရပါတယ်ဆိုလိုတာကတော့ तू အပြစ်ရှိတဲ့အတိုင်းအတာတစ်ခုရှိပါတယ်ဒါပေမဲ့အပြစ်မရှိတဲ့လူဆိုတဲ့နေရာမှာ तू ခံရတဲ့အရာနဲ့နိုင်စာချင်း तू အပြစ်မရှိဘူးလို့တင်စားရအောင်သူတို့အဲ့လိုမျိုးခံထားတာဖြစ်ပါတယ်ပြီးတော့လူတိုင်းကတော့အပြစ်ရှိတာဖြစ်တယ်ဆိုတော့တနည်းအားဖြင့်ယောဘလည်းအပြစ်ရှိတယ်ဆိုတော့ယောဘခံရတဲ့အရာနဲ့ तू အပြစ်ရှိတဲ့ဟာနဲ့ထိုက်တန်ရလားခုနကျွန်တော်တို့ဖတ်တဲ့ယောမခန်းကြီးကငယ်ဆက်လူအပေါင်းတို့ပြစ်ရှိတော့ကြောင့်တေချင်းတို့ရောက်ရလူသားအားလုံးဟာတေချင်းကိုရင်ဆိုင်ရမှာဖြစ်တယ်ဒါဆိုတော့လူတိုင်းအားလုံးကအပြစ်ရှိတာပေါ့အပြစ်ရှိတယ်ဆိုတော့ကျွန်တော်တို့ကဘာကိုလိုအပ်နေတယ်လဲဆိုတော့ကယ်တင်ရှင်ကိုလိုအပ်နေတယ်ဆိုတော့သိရပါတယ်တနည်းအားဖြင့်လူတိုင်းအားလုံးဟာကယ်တင်ရှင်လိုအပ်ခြင်းကိုကြည့်ခြင်းအားဖြင့်လူတိုင်းဟာအပြစ်ရှိပါတယ်ဒါဆိုရင်ယောဘခံရတဲ့အရာတွေတရားလားမတရားဘူးလားဆိုတော့တစ်ဖက်မှာကျွန်တော်တို့လောကမှာနေနေသေးတဲ့၍ဘယ်မကောင်းမှုကိုမှကျွန်တော်တို့ရှောင်လို့မရပါဘူးကျွန်တော်တို့စီမှာတချို့သောမကောင်းမှုတွေကျွန်တော်တချို့သောပြဿနာတွေစိုက်စိုက်မြဲ့မြဲ့ကိုရောက်လာမှာဖြစ်ပါတယ်ဒီကနေ့တရားနာနေတဲ့တရားတော်နားထောင်နေတဲ့ချစ်တော်ညီကိုမောင်နှမတို့တင်းတို့စီမှာပြဿနာကြီးကြီးကျယ်ကျယ်မရောက်လာပဲရှိကောင်းရှိနေလိမ့်မယ်ကျွန်တော်စီမှာလည်းအဲ့ဒီလိုမရောက်တဲ့အချိန်ပဲရှိနေတယ်လို့နောင်ဘယ်သောအချိန်မှရောက်လာမလဲဆိုတော့ကျွန်တော်တတ်အပ်ပြောလို့မရပါဘူးအဲ့ဒီအရာတွေအတွက်ဒီကနေ့ကျွန်တော်နှုတ်ကပတ်တော်ပြောနေခြင်းဟာအဲ့ဒီနေ့ရဲ့အတွက်ကျွန်တော်ကြိုတင်ပြီးပြင်ဆင်ထားခြင်းဖြစ်တယ်။တနည်းအားဖြင့်နှုတ်ကပတ်တော်အဖြစ်ကျွန်တော်ခွန်အားကြိုတင်ယူထားခြင်းဖြစ်ပါတယ်။ဒီနေ့တတော်မဟုတ်တောင်တကွေးမဟုတ်တကွေးကျွန်တော်တို့ပြဿနာအကြီးအကျယ်ကြုံနိုင်ပါတယ်။တင်းနဲ့ကျွန်တော်ဟာပြဿနာထဲကလွတ်လို့မရပါဘူး။ကျွန်တော်တို့ပြုတ်လို့သောကာယကံမြောက်ပြုတ်လို့သောအပြစ်ကြောင့်ဖြစ်စေကျွန်တော်တို့နှုတ်ကနေပြောပြီးတော့ပြုတ်လို့သောအပြစ်ကြောင့်ဖြစ်စေကျွန်တော်တို့ကြံစီတဲ့နေရာမှာပြုတ်လို့တော့အပြစ်ကြောင့်ဖြစ်စေအဲ့ဒီအရာ၃ခုထဲကမဟုတ်ပဲဖြစ်စေကျွန်တော်တို့စီမှာပြဿနာဆိုတာငဲရန်လာနိုင်တာဖြစ်တယ်အဲ့ဒါကြောင့်ဖျားလူမှန်မယ်ဆိုရင်ပြဿနာလုံးဝမတွေ့ရဘူးဆိုတဲ့ဂတိမရှိပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ဂတိမရှိတဲ့အတွက်ကြောင့်ကျွန်တော်တွေ့လာမယ်ဆိုရင်ဖျားစီကနေဘာဖြစ်လာလဲဖျားဆိုပြီးတော့အချိန်မကင်မီလက်မကင်မီမဖြစ်ပဲနဲ့ကျွန်တော်တို့နှုတ်ကပတ်တရားတော်ကိုတည်ထားပြီးတော့ဒါရယ်ကျွန်တော်လောကမှာရှိနေတဲ့၍ကျွန်တော်ဟာအပြစ်သားဖြစ်နေတဲ့၍ဒါမှမဟုတ်တနည်းအားဖြင့်ပြောမယ်ဆိုကျွန်တော်ဟာတေမျိုးဖြစ်နေသေးတဲ့၍ဒါရီကြုံနေရအောင်မှာပဲဆိုတော့ကျွန်တော်တို့သိထားဖို့အရေးကြီးပါတယ်အဲဒါဆိုကျွန်တော်ပြစ်ကင်းသောသွေးဆိုပြီးတော့ပြောပေမဲ့ကျွန်တော်တို့မခံထိုက်ဘူးလို့ခံရမြင်နိုင်တဲ့အရာတချို့ရှိနိုင်ပေမဲ့ကျွန်တော်တို့ဒီဆက်ကွင်းထဲကနေလုံးဝကွင်းလုံးကျွတ်လွတ်သွားတယ်ဆိုတော့ကျွန်တော်မဖြစ်နိုင်ပါဘူးအဲဒါကြောင့်ယောဘကသူခံနေရတဲ့အရာသူနဲ့မခံထိုက်ဘူးလို့သူစဉ်းစားနေပါလေဒီကနေ့တင်လဲခံနေရတဲ့အရာတင်နဲ့မခံထိုက်ဘူးလို့သူစဉ်းစားတဲ့အချိန်ရှိကောင်းရှိလိမ့်မယ်ဒါပေမဲ့လည်းလောကမှာနေနေသေးသေးကျွန်တော်တို့ခံရအောင်မှဖြစ်တယ်ဆိုတာပြောပြချင်ပါတယ်ပြီးတော့အင်္ဂါနေ့မှာမြတ်တမှုမရှိသောကံကြမ္မာများဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ယောဘဝတ္ထုခန်းကြီး15အငယ်14ကနေ16ကိုဖတ်ပြခြင်းပါတယ်နှုတ်နဲ့ပြင့်မပေ၏လူဒီအဘဲတို့သောသူဖြစ်၍တန့်ရှင်းနိုင်သည်နိမ့်မဖွာသောသူဒီအဘဲတို့သောသူဖြစ်၍ဖြောင့်မတ်နိုင်သည်ဘုရားသခင်နှင့်မိတန့်ရှင်းသူတို့ကိုပင်ယုံတော်မမူခေါင်းကင်ပုံတော်လဲရှေ့တော်၌မစင်ကြဲတုတ်ဖြစ်လင်ရေကိုတောက်တကယ်တို့ဒုစရအပြစ်ကိုတောက်လျက်စိုးညစ်ယွန်ရှာပွဲသောတတဝါ၌အဘယ်ဆိုးဖွယ်ရှိသည်နည်းဆိုပြီးတော့ရေးထားပါတယ်ဒီနေရာမှာသူရေးချင်တာကတော့အပြစ်မဝင်လာခဲ့ဘူးဆိုရင်ဒီဒုက္ခတွေကျွန်တော်တို့ကြုံတွေ့ရမှာမဟုတ်ဘူးခုနကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ဒီကနေ့ဒုက္ခတွေကြုံတွေ့နေကျွန်တော်တို့ကိုယ်တိုင်ကျူးလွန်ဒီဖြစ်စေမကျူးလွန်ဘူးဖြစ်စေဒုက္ခဟာကျွန်တော်တို့စီမှာအိမ်မှာနေရင်ထိုင်ရင်လည်းကိုပြဿနာတက်လာနိုင်တာပဲကျွန်တော်တို့ဟိုကားလမ်းမကြီးပေါ်မှာသွားပင်မဲ့လေကားလမ်းပေးနာမှာအေးအေးဆေးဆေးကောင်းနေကိုသွားပင်မဲ့ကားတိုက်လဲခံနိုင်တာပဲစသဖြင့်ကျွန်တော်ပြဿနာတောင်းပေါင်း16000ကျွန်တော်အမြဲတမ်း24နာရီနော်
မြဲတမ်းဝင်လာနိုင်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီအရာတွေအကုန်လုံးမမျှသတဲ့ဒီပြဿနာတွေဝင်လာနိုင်ခြင်းကအပြစ်ဆဝင်လာလို့ဖြစ်တယ်ဒီအပြစ်ကရှိနေသေးတဲ့၍ဒီပြဿနာတွေကရှိနေအောင်ပါပဲမကောင်းမသင့်သောအရာတွေရှိနေအောင်ပါပဲဆိုတော့ကျွန်တော်သိဖို့လိုပါတယ်လူကခိုင်းစတော့ငယ်လေးမှာရှိလောင်ပြအိုးလဲပြီးတော့လူတကြိတ်ရှေ့ရောက်တော့တည်သွားတဲ့အကြောင်းခရစ်တော်ကနမူနာဥပမာအနေနဲ့ပေးခဲ့တာဖြစ်ပါတယ်အဲ့ဒီလူတွေတည်သွားတဲ့အချိန်မှာเยรูซาเล็มမြို့ထဲမှာမသေးတဲ့လူတွေကအဲ့ဒီတည်တဲ့လူတွေထက်တာ၍အပြစ်ကင်းနေလို့မသေးတာလားဒါမှမဟုတ်ဒီတည်တဲ့လူတွေကတာ၍အပြစ်ရှိလို့တည်တာလားဆိုတာစဉ်းစားတဲ့ခါကျသူတို့တာ၍အပြစ်ရှိလို့မဟုတ်ဘူးလို့ခရစ်တော်ကိုယ်တိုင်ပြောခဲ့တာဖြစ်တယ်အဲ့ဒါကြောင့်ခုနကျွန်တော်တို့ပြောတဲ့ပြဿနာပေါင်း 16,000 ကျွန်တော်ပတ်ဝန်းကျင်မှာရှိနေပြီမယ်ကျွန်တော်တို့စီမှာဝင်လာပြီမယ်ကျွန်တော်တို့ကိုဟာငါအပြစ်ကြီးသောသူဖြစ်တယ်ဆိုပြီးတော့တစ်ချက်တည်းကောက်ချက်ချလို့မရတဲ့အကြောင်းကျွန်တော်တို့ပြောပြချင်ပါတယ်ယောဘဝတ္ထုခိုင်းတင့်အငယ်16:9မှာယောဘရဲ့သားသမီးတွေသူ့ကျွန်တွေဓာတ်နဲ့သူများနဲ့မီးလောင်သွားတဲ့အကြောင်းဓာတ်နဲ့တေးရတဲ့အကြောင်းဒါတွေကျွန်တော်တို့ဖတ်တဲ့အခါကျတော့ဒါတွေမှာတရားမျှတမှုရှိရဲ့လားဥပမာတစ်ခါတည်းချင်းကျွန်တော်တို့ဘဝမှာပြဿနာကြုံရတယ်အဲ့ဒီဘဝမှာပြဿနာကြုံပြီးတော့ဒီဘဝပြဿနာကိုကြည့်ပြီးတော့ကျွန်တော်တို့အသက်သာပြောင်းလဲတာမျိုးကျွန်တော်ကိုယ်တိုင်မဟုတ်ရင်တောင်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့မိသားစုတွေဖြစ်စေပြောင်းလဲသွားတာမျိုးဥပမာရရှိနိုင်တဲ့အရာတွေရှိပါတယ်အထူးသဖြင့်ကျွန်တော်တို့ကာယကံရှင်ကိုယ်တိုင်ကပြောင်းလဲသွားတဲ့အသက်သာမျိုးရရှိတာမျိုးရှိတတ်ပါတယ်ဒါပေမဲ့လို့ကျွန်တော်တို့ဒီယောဘထဲမှာတွေ့ရတဲ့ဒီယန်တူရီစီကနေချက်ချင်းသေးပြီးတော့လူတယောက်ကချက်ချင်းသေးပြီးတော့ဓာတ်ထုံးမှုဖြစ်ပြီးတော့ချက်ချင်းသေးပြီးတော့အစသဖြင့်ကျွန်တော်ချက်ချင်းခံရပြီးတော့အဲ့ဒီလူကဘာမှအနောင်တမရချိန်မရှိပဲတခါတည်းသေသွားမယ်ဆိုရင်ဘာအကျိုးရှိပြီးတော့ဘာဖြစ်နေလို့လဲဆိုတာမေခွန်ထုတ်စရာအများကြီးရှိလာပါတယ်ဆိုတော့ဥပမာကျွန်တော်ပြီးခဲ့တဲ့မြန်မာနိုင်ငံကကျွန်တော်တရင်တစ်ခုဖတ်ချင်တော့စကိုင်းတိုင်းထဲမှာရှိတဲ့အမျိုးသမီးလေး10နှစ်အရွယ်ကလေးမလေးမြန်မာစာဂုံထူမြန်မာစာအရန်တော်တယ်လို့ပြောတယ်အဲ့ဒီကလေးမလေး10နှစ်ပဲရှိသေးတယ်နာနဲ့မနာဖွားနဲ့နာမရင်ချင်းခံရပြီးတော့သူ့ကိုလက်ဘင်းကနေဒီဖုန်းလွယ်တဲ့ကြိုးနဲ့ဆွဲပြီးတော့အတက်ခံရတာတွေ့ရပါတယ်ဘယ်သူဘယ်ဘဝတတ်လဲဆိုတာမသိပေမဲ့ဒီကလေးမလေးဒီအရွယ်လေးတည်သွားတာစဉ်းစားကြည့်မယ်ဆိုရင်ဘလောက်ထိရင်နာစရာကောင်းလဲဘာအဲ့ဒီကလေးမလေးတဒီလိုတည်ချင်းအပြင်ဘာအကျိုးရှိလဲအဲ့ဒါပဲယောဘထုတ်နေတဲ့မိကုံကဘာအကျိုးရှိနေလို့လဲဒီဟာတွေတော့ဘာအကျိုးရှိနေလို့လဲဆိုတော့ယောဘကောင်းထဲမှာဖြစ်တယ်ဥပမာကျွန်တော်ဥပုသ္စာပြည်ထဲမှာလည်းပါတယ်ဥပမာအသက်အရွယ်20လောက်ရှိတဲ့မျိုးသမီးလေးကားပေါ်မှာလူတွေကဆွဲထုတ်ပြီးတော့အုပ်စုလိုက်ဖွဲ့အုပ်စုဖွဲ့ပြီးတော့မရင်းချင်းတာကျွန်တော်အိန္ဒိယနိုင်ငံမှာခဏခဏဖြစ်ပျက်တဲ့အကြောင်းအရာတွေဖြစ်ပါတယ်ဒီလိုမျိုးဟာတွေကျွန်တော်တွေ့ရတဲ့အခါကျတော့ဘာတွေအကျိုးရှိလို့လဲဒီအရာတွေတက်ဘာအကျိုးရှိလဲဆိုတော့ပြီးတော့ငလင်တန်းရေကြီးတဲ့တန်းလေပြင်းမုန်တိုင်းပြီးတော့ပြဿနာဒီယာတိဥတုနဲ့ဆိုင်တဲ့ပြဿနာတွေရောယာတိဥတုနဲ့မဟုတ်ပေမဲ့လည်းတခြားဒီ accident mood den mood ကြောင့်ဖြစ်ပျက်တဲ့ပြဿနာတွေရောမြောက်များဆိုကျွန်တော်ပတ်ဝန်းကျင်မှာရှိပြီးကျွန်တော်နားမလည်နဲ့ဘာလို့ဘာလို့ဒါတွေဖြစ်ပျက်နေရလဲဥပမာကလေး3ယောက်ရဲ့မိခင်တယောက်မိခင်ပါခင်ကားတိုက်ခံရတယ်မိခင်နဲ့ပါခင်ချက်ချင်းတည်ပြီးတော့ကလေး3ယောက်အရွယ်မမြင်သေးတဲ့ကလေး3ယောက်ကြံခဲ့တယ်ဘာအကျိုးရှိလဲကျွန်တော်တို့မှာမေခွန်ပေါင်းမြောက်များစွာရှိပါတယ်ဒီအရာတွေကျွန်တော်တို့အဖြေမသိနိုင်ဘူးဒီလိုမတရားမမျှတဲ့ကံကြမ္မာတွေကျွန်တော်တို့တွေ့တဲ့အခါကျတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နားမလည်နိုင်အောင်ဖြစ်ပါတယ်။ယောဘကလည်းဒါကိုနားမလည်ခဲ့ဘူး။နားမလည်ခဲ့တဲ့ကြောင့်မိကုန်းလည်းထုတ်ခဲ့တာဖြစ်ပါတယ်။အဲဒါကြောင့်ဒီအရာအားလုံးကိုကျွန်တော်ဒီလောကမှာနားလည်ခွင့်မရှိဘူးဖြစ်နေတယ်။အဲဒါကြောင့်နားမလည်တဲ့ကြောင့်ဖယားကိုမယုံရတော့ဘူးလားဆိုတာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီအရာအားလုံးရဲ့အဖြေကိုဖယားသခင်ကျွန်တော်တို့ပေးမှာဖြစ်တာ။ဒီအရာတွေအားလုံးဟာအကောင်းနဲ့အဆိုးတိုက်လန့်ပွဲရဲ့ရှာလတ်တွေဖြစ်တယ်ဆိုတော့ကျွန်တော်တို့အကျံဖင်းအဖြစ်ကျွန်တော်နားလည်နိုင်တယ်ဒီရာတွေအားလုံးအတွက်ပိုကောင်းတဲ့အဖြေကဖယားမှာရှိနေတယ်ဆိုတော့ကျွန်တော်သိနိုင်တယ်ဒီလူတွေကျွန်တော်တွေ့တာတော့ခုနကဥမာ10နှစ်ကျော်10နှစ်ခရှိတဲ့ကလေးမလေးတည်တဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်သိတာဒီဟာသူ့ဇလန်အဆုံးဖြစ်တယ်ဒါပေမဲ့ဖယားအတွက်ကျတော့ဒါဟာဇလန်အဆုံးမဟုတ်ဘဲနဲ့ဒီထက်ပိုပြီးတော့ရှင်းရအောင်မဲ့ဇလန်တွေရှိနေသေးတယ်အဲဒါကြောင့်ဖယားသခင်ကျွန်တော်တို့ကိုအဲ့ဒီနေ့အထိတိုင်ကျွန်တော်တို့ကိုဆောင်းလျှောက်ပြီးတော့ကျွန်တော်အဲ့ဒီနေ့မှာကျွန်တော်ကြားရမယ့်အဖြစ်အတွက်ကျွန်တော်တို့ဒီကနေ့မျှော်လင့်ထားမှာဖြစ်ပါတယ်။ကျွန်တော်ဒီနေ့နားလည်မလည်နိုင်တဲ့အကြောင်းအရာများစွာရှိတယ်။သူများဘဝတွေမှာဖြစ်ပျက်တာလည်းရှိတယ်လို့ကိုယ်တိုင်ရဲ့ဘဝမှာကြုံတွေ့ပြီးတော့ဘာကြောင့်ဒါတွေဖျားဖြစ်စေတယ်လဲဆိုတဲ့အရာကိုကျွန်တော်နားမလည်နိုင်တဲ့အရာတွေဖျားသခင်ကကျွန်တော်တို့အသေးစိတ်အားလုံးကိုပြန်ပြီးရှင်းပြမယ့်နေ့ရက်တနေ့ပြန်ရောက်လာမှာဖြစ်ပါတယ်။အဲ့ဒီနေ့ရောက်လာပြီဆိုရင်လူသားအားလုံးမပြောမလဲဆိုတော့ဖျားသခင်တရားစီရင်မှုတရားပါတယ်လို့ပြောလာမှာဖြစ်ပါတယ်။
အဲ့ဒီတော့ကြောင့်ဒီကနေ့တရားမျှတမှုမရှိသောအရာအတွက်စိုးရိမ်စရာတော့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကတရားစွာဖြင့်တရားစီရင်မယ်ဆိုတာကျွန်တော်တို့သိရမှာဖြစ်ပါတယ်။အဲ့ဒါကြောင့်ဖြေတွေအားလုံးကဘုရားစီမှာရှိတယ်။ဒီကနေ့မသိရသေးပေမဲ့ဒီနေ့တစ်ချိန်မှာသိရမှာဖြစ်ပါတယ်။ကျွန်တော်တို့အတွက်ဒီကနေ့သူတယောက်တည်သွားပြီးပြီးနောက်ဆုံးဖြစ်သွားပြီးပြီ။ဘုရားသခင်အတွက်တော့ဒီထက်ပိုပြီးတော့တင်ဆင်ပေးထားတဲ့အရာတွေရှိပါတယ်။အဲ့ဒီအတွက်ကြောင့်အဲ့ဒီအရာတွေကိုကျွန်တော်တို့ဆက်ပြီးတော့မျှော်လင့်ဖို့ဖြစ်ပါတယ်။ဘုဒ္ဓဦးရတဲ့ချက်သွားရအောင်ယနေ့အတွက်လုံလောက်ပြီဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်မသက်ခန်းကြီး6ငယ်34မှာထို့ကြောင့်နှစ်ဖန်ဖို့မစိုးရင်ကြနဲ့နှစ်ဖန်နေသည်မိမိအဖို့စိုးရင်လိမ့်မည်ယနေ့၌ရှိသောမကောင်းမသင့်သောအရာတို့ယနေ့ဘူးလောက်ပြီဒီနေ့ရရှိတဲ့မကောင်းမသင့်တဲ့အရာဒီနေ့အတွက်လောက်ပါတယ်လို့ပြောတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာစိုးသွန်းခြင်းယုတ်မှခြင်းဒီမကောင်းမသင့်သောဆိုတဲ့စကားလုံးသူရဲ့ Greek စာမှာပြန်ကြည့်မယ်ဆိုရင်ဆိုးသွန်းခြင်းယုတ်မှခြင်းဆိုးဝါးသောအနာစတဲ့အဓိပ္ပာယ်တွေတက်ရောက်တာဖြစ်ပါလေ။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအရာတွေနဲ့လည်းဘာသာပြန်လို့ရတာဖြစ်တယ်။ဆိုတော့ဒီဆိုးသွန်းခြင်းယုတ်မှခြင်းဆိုးဝါးသောအရာများမကောင်းမသင့်သောအရာများဒီနေ့အတွက်လောက်တယ်ဆိုတဲ့အရာကျမ်းစကားအားဖြင့်ကျွန်တော်သိရတာဖြစ်တယ်။ဆိုတော့ခုနကျွန်တော်တို့ပြောတဲ့အတိုင်းပဲကျွန်တော်ပတ်ဝန်းကျင်မှာနားမလည်နိုင်တဲ့အရာတွေဒုက္ခတွေပြဿနာသောင်း6000ကကျွန်တော်တို့ကိုဝိုင်းရံထားပြီးတော့အဲ့ဒီဂျားထဲကနေဖျားသခင်ပေါ်မှာတစ္ဆာရှိပြီးဖျားကိုယုံဖို့ကျွန်တော်တို့ဖိတ်ကြားခြင်းခံနေရတာဖြစ်တယ်။ဆိုတော့ကျွန်တော်တို့အေးအေးဆေးဆေးဘဝအေးအေးဆေးဆေးဖြစ်နေတဲ့ဂျားထဲကနေဖျားကိုယုံကြည်ဖို့ဖိတ်ခေါ်နေရမှာပဲ။ဒီလိုခက်ခဲနေတဲ့ဂျားထဲမှာကျွန်တော်နားမလည်နိုင်တဲ့ဂျားထဲမှာဖျားသခင်ကိုကျွန်တော်တို့ယုံကြည်ဖို့အတွက်ဖိတ်ခေါ်နေခြင်းဖြစ်ပါတယ်ဆိုတာပြောပြခြင်းပါ။အဲ့ဒါကြောင့်ဘုရားသခင်ရဲ့သားသမီးတွေကဒုက္ခခံဖို့အတွက်ဘုရားသခင်ခွင့်ပြုတဲ့အချိန်တွေမြောက်များစွာရှိတယ်။ကပောက်ချန်ခန်းကြီး၄ငယ်၈ကိုကြည့်မယ်ဆိုရင်အာဘီလအကြောင်းတွေ့ရတယ်။အာဘီလဟာဆိုးလို့အသက်ခံရတာမဟုတ်ဘဲနဲ့ကောင်းလို့အသက်ခံရတာဖြစ်ပါတယ်။တနည်းအားဖြင့်ဘုရားပေါ်မှာတစ္ဆာရှိလို့အသက်ခံရတာဖြစ်တယ်။ဘာဖြစ်လို့ဘုရားသခင်ကကြည့်တယ်လဲ။ကြည့်မယ်ဆိုတော့နားမလည်နိုင်ဘူး။ဒါပေမဲ့ဘုရားသခင်မှာအဖြေတွေရှိပါတယ်။ပြီးတော့နေရခိုင်းစက်တင်ငယ်စက်ခုံကိုကြည့်မယ်ဆိုရင်ဥရိယအကြောင်းတွေ့ရပါတယ်။ကောင်းကင်ဘုံရောက်ရင်ဥရိယရောဒါဝိယောဘာသရှေဘာရောတွေ့မှာဖြစ်ပါတယ်။ကျွန်တော်စဉ်းစားမယ်ဆိုရင်ဘုရားသခင်ရှေ့တော်မှာကျွန်တော်ဘယ်လိုတွေ့ပြီးတော့ကျွန်တော်ဘယ်လိုပြန်ပြီးတော့ဘုရားရဲ့မေတ္တာအကြောင်းကျွန်တော်ပြန်ပြောကြမလဲဆိုကျွန်တော်စဉ်းစားပြီးတော့အံ့ဩမိတယ်။နားမလည်နိုင်အောင်ဖြစ်ပါတယ်။ယေရမိခိုင်း38ငယ်6မှာကျွန်တော်တွေ့ရတဲ့ရေယမိဒုက္ခခံစားရတဲ့ဟာရေတွင်းထက်ပြစ်ချခံရတဲ့ဖခင်ရဲ့တရားတော်ကြောင့်ညံပန်နေဆက်ခံရတယ်။ဒါတွေအကုန်လုံးကိုဖခင်သခင်ခွင့်ပြုထားတဲ့အပိုင်းတွေမြောက်များစွာတွေ့ရပါတယ်။မသက်ခိုင်းနေငယ်16မှာဘယ်လင်မြို့မှာခရစ်တော်ငငယ်တုန်းကသူ့ကိုဟေရုမင်းကတတ်ချင်လို့အသက်3နှစ်အောက်ကလေးတွေအားလုံးအသက်ခံရပါတယ်။ဒါတွေအကုန်လုံးဖခင်သခင်ကခွင့်ပြုတ်ခဲ့တာတွေ့ရပါတယ်။ကြောင်းရှင်နာကတော့ဘုရားကတတ်ခိုင်းတာမဟုတ်ပေမဲ့တတ်တာကိုဘုရားသခင်ခွင့်ပြုခဲ့တယ်ဆိုတာတွေ့ရပါတယ်။ယောဟန်နှစ်ချင်းဆရာယောဟန်လည်းမသက်ခိုင်း၁၄ထဲမှာငယ်၁၀မှာကြည့်မယ်ဆိုရင်ခေါင်းဖြတ်ခံရပါတယ်။ဖြောင့်မတ်ခြင်းတရားတော်ကြောင့်ခေါင်းဖြတ်ခံရတာဖြစ်ပါတယ်။ဘုရားသခင်ကကူညီလို့ရတာပဲ။ကယ်တင်လို့ရတာပဲ။ဘာဖြစ်လို့ဘုရားသခင်မကယ်တင်တယ်လဲ။ကျွန်တော်တို့စဉ်းစားစရာရှိပါတယ်။ဟေဘရဲခိုင်း၁၁ငယ်35ကနေ38ဖတ်မယ်ဆိုရင်ကြောင်းနဲ့ပြစ်တက်ခံရတဲ့လူတွေလည်းရှိပါတယ်။တန်ရှင်းသူတွေဒါရီအကုန်လုံးကျွန်တော်ပြန်ကြည့်မယ်ဆိုရင်ဘုရားသခင်ကဒီမကောင်းမသင့်သောအရာတွေကိုလည်းခွင့်ပြုထားတဲ့အတိုင်းအတာတစ်ခုရှိတယ်ဆိုတာတွေ့ရတယ်။ဒီအတိုင်းအတာတစ်ခုကျွန်တော်တို့ပုံမှာတက်ရောက်လာပြီဆိုရင်ဘုရားရဲ့ဂရုတော်တိကောခိုင်းတစ်ဆယ်ငယ်ဆက်3ကိုကျွန်တော်ကြည့်မယ်ဆိုကျွန်တော်မခံနိုင်တဲ့စုံစမ်းနောက်ဆက်ချင်းကျွန်တော်တို့မှမရောက်ဘူးဆိုတဲ့အရာကိုတော့အစဉ်အမြဲလက်ကင်ထားဖို့တော့ကျွန်တော်နဲ့အားပေးခြင်းပါတယ်။ဘုရားသခင်ကကျွန်တော်တို့ဒီအရာတွေဖြစ်ပျက်ဖို့အတွက်ခွင့်ပေးထားတဲ့အပိုင်းလည်းရှိနေတယ်ဆိုတာလည်းတစ်ဖက်မှာနားလည်အစေခြင်းပါတယ်။တခါလေကြံ့ယုံကြည်သူတွေကစံစာကိုဖတ်ပြီးဆိုရင်စံစာထဲကဂတိတော်တွေကျွန်တော်တို့ကိုစောင့်ရှောက်မဲ့အရာတွေကျွန်တော်တို့အတွက်အကောင်းမဲ့အရာတွေဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေအကြောင်းပဲကျွန်တော်ရွေးပြီးတော့စာလံတို့ဒါမှမဟုတ်ရင်ကျွန်တော်တို့ကြိုက်နှစ်သက်တဲ့ကြံ့ချက်တွေကျွန်တော်ရှိပါတယ်။ဘုရားသခင်ကျွန်တော်တို့ကိုလက်ရလက်မှလူတထောင်လက်ဝဲလက်မှလူတထောင်လဲတော့လဲသင်ဘာမှမဖြစ်ရဘူးဆိုတာကျွန်တော်တင်တို့ရဲ့ခြေတော်ကိုကြောင်းနိုင်မထီမခိုက်စေခြင်းကကောင်းကင်တမန်များစောင့်ရှောက်ပေးမယ်ဆိုတာမျိုးကျွန်တော်ဒီဘုရားသခင်ရဲ့စောင့်ရှောက်ပေးတဲ့ဂတိတော်တွေကြီးပဲကျွန်တော်ဖတ်ခြင်းဟာတာမန်အားဖြင့်ကြည့်မယ်ဆိုရင်ကျမ်းစာကိုကျွန်တော်အပေါ်ယံမျှသာဖတ်ခြင်းနဲ့တူတာဖြစ်ပါတယ်ကျွန်တော်ကျမ်းစာတေချာဖတ်မယ်ဆိုရင်ဂတိတော်တွေအများကြီးရှိတယ်လို့ပဲတခြားတစ်ဖက်မှာဘုရားသခင်ရဲ့လူတွေကိုယ်တိုင်ဒုက္ခဆင်းရဲခံရတဲ့အရာတွေကျွန်တော်တွေ့ရပါတယ်။နောက်ဆုံးပြောမယ်ဆိုရင်တော့ခရစ်တော်ကိုယ်တော်တိုင်ဖခင်ရဲ့သားတော်ဖခင်ကိုယ်တော်တိုင်လောကကြီးထဲမှာလာတဲ့အချိန်မှာသူတစ်ပါးရဲ့
မျက်နာပေါ်စတွေးထွေးခြင်းစဉ်းစားကြည့်ပါတင်းမျက်နာလူတယောက်ကကဲရဲတဲ့အနေနဲ့မျက်နာကိုစတွေးထွေးမယ်ဆိုရင်တင်းဘလို့ခံစားရမလဲကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖရာကိုယ်တိုင်မျက်နာစတွေးထွေးပါရိုက်ခြင်းမျက်စိပိတ်ပြီးတော့မုတ်စိတ်မွေးကနေဆွဲခြင်းစပင်ဆွဲခြင်းစောင့်ကန်ခြင်းစတဲ့ရိုက်ခြင်းစတဲ့အရာတွေနောက်ဆုံးအသေးတက်ခံခြင်းစတဲ့အရာတွေခံစားရခဲ့ပါတယ်ဒီအရာတွေဘုရားသခင်ကခွင့်ပြုခဲ့တယ်ဆိုတော့တွေ့မယ်ဆိုရင်သင်နဲ့ကျွန်တော်အတွက်ဒီအရာတွေခွင့်ပြုတာကဘာဆန်းတော့လဲလို့ကျွန်တော်စဉ်းစားเสียရှိပါတယ်ဆိုတော့သင်အသက်တာမှာဒုက္ခတစ်ခုခံပြီးတော့ခံဖြစ်နေတဲ့အချိန်မှာဘုရားတကယ်ရှိရဲ့လားဆိုတဲ့အရာဥမာလူတယောက်တချို့ကိုကျွန်တော်တွေ့တဲ့အခါကျတော့ဒုက္ခတွေအရင်ကလူလည်းအများန်းခံနေရတဲ့အခါကျတော့ဒီလိုဖယားမှုတော်သာဆောင်နေတာတကယ်တမ်းသူ့မှာဖယားမရှိမကြိုက်တဲ့အရာတစ်ခုလုံးနေလားဆိုတော့တုတ်လို့တုတ်လို့ဆိုတော့ခေါင်းထဲမှာမေခွန်ထုတ်လာချွတ်လာခဲ့မယ်ဆိုရင်ဥမာတင့်ကိုယ်တိုင်ရဲ့အသက်တာမှာမပြောင်းနိုင်တဲ့အနာတွေရှိနေတာမျိုးမိသားစုထဲမှာမပြေလည်နိုင်တဲ့အရာတွေရှိနေတာမျိုးသင်အကောင်းဆုံးလုပ်နေရတဲ့အနဲ့အကောင်းဆုံးမဖြစ်လာဘဲနဲ့အဆိုးတွေရဲ့တစ်ခုပြီးတစ်ခုဖြစ်နေတာမျိုးရှိခဲ့မယ်ဆိုရင်တင့်နေနဲ့ဘယ်လိုခံစားရလဲအဲ့ဒီအရာတွေတက်တင်စိတ်ထဲမှာကြပြီးစိတ်သက်ကြပြီးတော့ဖယားသခင်ကငါအပြစ်ကြီးတဲ့လူဖြစ်သလားဒါမှဘုရားသခင်ငါ့ကိုစွန့်ပစ်ပြီလားလို့သင်စဉ်းစားမိသလားအခါအားလျော်ဆိုတာကျွန်တော်တို့အဲ့လိုအမြဲတမ်းမစဉ်းစားမိဖို့အတွက်လိုအပ်ပါတယ်သူတစ်ပါးကိုလည်းကျွန်တော်တို့တခါတည်းမစီရင်မိဖို့အရန်အရေးကြီးပါတယ်ကျွန်တော်တို့မှာကြာရောက်လာတဲ့ပြဿနာတွေဟာတရက်တရက်စာဟာတမန်ကျမ်းစာခွင့်ပြုထားတဲ့အကြောင်းကျွန်တော်တွေ့ရပါတယ်ဒီသင်ခန်းစာလေးမှာဆိုရင်သင်သက်တာမှာကြုံတွေ့ရတဲ့ဒုက္ခတွေဘုရားသခင်ခွင့်ပြုထားတဲ့အတိုင်းအတာသင်စီမှာကြာရောက်နေပါတယ်လို့ကျွန်တော်ညပြောပြချင်ပါတယ်ပြီးတော့ဂျာတပရီနေသွားမယ်ဆိုရင်မမြင်ရတော့အရာများဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ဆိုတော့ကောင်းကျိုးမဖြစ်ဘဲနဲ့အပြေလည်းမရဘဲနဲ့ခုနကကျွန်တော်ပြောသလိုလူကလည်းချက်ချင်းသေးတယ်ကောင်းကျိုးလည်းမဖြစ်လာဘူးအဲ့လိုနားမလည်နိုင်တဲ့မကောင်းမှုတွေဖြစ်ပြီဆိုရင်ကျွန်တော်တို့အဲ့လိုဖြစ်တဲ့ကြားထဲကဖယားကိုဘယ်လိုကိုးစားလို့ရမလဲဖယားကိုကျွန်တော်ဘယ်လိုယုံကြည်နိုင်မလဲတင်းအသက်တာမှာအဲ့လိုကြုံတယ်ဆိုရင်တင်းဖယားကိုဘယ်လိုပို့ပြီးတော့အားကိုးစရာဘယ်လိုမျိုးတင်တွေ့ရလဲကိုကိုကိုပြန်စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်အဖြေကတော့ကျွန်တော်မမြင်နိုင်တဲ့အရာတွေနဲ့မကြားနိုင်တဲ့အရာတွေကျွန်တော်မသိနိုင်နားမလည်နိုင်တဲ့အရာတွေရှိနေတဲ့ရွေးတော့တိုက်ပွဲတွေရှိနေတယ်ဆိုတာသိရတယ်တိုက်ပွဲတွေရှိနေတဲ့ရွေးတော့ကျွန်တော်တို့ဒီမမြင်နိုင်မကြားနိုင်မတွေးခေါ်နိုင်တဲ့အရာတွေရှိနေတဲ့ရွေးတော့တရားတယ်မတရားဘူးဆိုတော့ကျွန်တော်တို့ချက်ချင်းဆုံးဖြစ်လို့မရတော့ဘူးဆိုတာကျွန်တော်အနေနဲ့အဲ့လိုအဖြေထုတ်ထားပါတယ်ကျွန်တော်ဘဝမှာမကောင်းတာကြုံလာမယ်ဆိုရင်ပြဿနာတွေကြုံလာမယ်ဆိုရင်လည်းကျွန်တော်တော့ဖယားကိုဆက်လက်ပြီးတော့ကိုးကွယ်မယ်မှာဖြစ်တယ်ဖယားကိုဆက်ပြီးတော့ကိုးစားမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီဖြစ်ပျက်တဲ့အရာတွေအကုန်လုံးကဖယားကကျွန်တော်အဆိုးပဲတော့အခါမှမလုပ်ဘူးဆိုတော့ကျွန်တော်ယုံကြည်တယ်အဲ့ဒီတော့ဖယားကကျွန်တော်အပေါ်မှာအဆိုးမလုပ်တဲ့အတွက်ကြောင့်ကြုံလာတဲ့အဆိုးတွေကကျွန်တော်အနေနဲ့ဖယားစီမှာပို့ပြီးတော့အနံမယ်ဆိုရင်ဒီအရာတွေအကောင်ဖြစ်သွားနိုင်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကြုံလာတဲ့ပြဿနာတွေကိုဖျားစီမှာပုံအချင်းအဖြစ်ကျွန်တော်တို့နဲ့ဖျားဆန့်ကြားထဲမှာပို့၍တာ၍ရင်းနှီးရတော့အခွင့်တရတဦးနဲ့တဦးပို့ပြီးတော့ခိုင်မြဲစွာဆက်တွေ့ရတဲ့အခွင့်ပို့ရှိမှာဖြစ်ပါတယ်။တကယ်လို့များဒီအကြောင်းအရာကကျွန်တော်တို့ကိုအသက်တာကိုမပြောင်းလဲစေဘဲနဲ့ကျွန်တော်တို့ကိုပျက်စီးစေချင်စေတယ်ဆိုရင်ဖယားအပြစ်မဟုတ်တော့ဘဲနဲ့ကျွန်တော်တို့ရဲ့မယုံကြည်တဲ့အဖြစ်ပဲဖြစ်မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖယားသခင်ကကျွန်တော်တို့အတွက်အကောင်းနေပဲလုပ်တယ်ဆိုတာကျွန်တော်အနေနဲ့ပြောပြချင်ပါတယ်။နှုတ်မခန်းကြီးတင့်ငယ်6နဲ့မလခိခန်းကြီး4ငယ်တစ်ကနေ3ကျွန်တော်ဖတ်ဆက်ဆက်ဖတ်သွားမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့ပတ်ဝန်းကျင်မှာရှိနေတဲ့ပြဿနာတွေအလုံးရဲ့ချုပ်ငိမ့်တဲ့နေ့တစ်နေ့ရောက်လာမှာဖြစ်ပါတယ်။ဒါကကျွန်တော်တို့ရဲ့ဧဝံဂေလိလို့ခေါ်တဲ့သတင်းကောင်းဖြစ်ပါတယ်။ဒီကနေ့လူတိုင်းကပြဿနာမကြုံချင်ပါဘူး။လူတိုင်းမအိုချင်ဘူး။လူတိုင်းမနာချင်ဘူး။လူတိုင်းကြမ်းကြမ်းမာမာနဲ့နေချင်တယ်။လူတိုင်းပြဿနာတစ်ခုမှမတွေ့ချင်ပါဘူး။ငွေရေးကြေးလည်းပြဿနာမတွေ့ချင်တယ်လို့အိမ်ထောင်ရေးလည်းပြဿနာမတွေ့ချင်ပါဘူး။လူတိုင်းဘယ်သူမှဘယ်ဒုက္ခမှမတွေ့ချင်ပါဘူး။ဒါပေမဲ့လောကကြီးထဲမှာနေနေတဲ့ရွိတ်တော့ကျွန်တော်ဒီအရာတွေတနေ့မဟုတ်တနေ့တကွေ့မဟုတ်တကွေ့ကျွန်တော်တတောင်းမဟုတ်တတောင်းမှာကျွန်တော်ကြုံရသက်စမြဲဖြစ်ပါတယ်ဒါပေမဲ့ဒီအရာတွေကဒီတိုင်းပဲဆက်သွားမလားဆိုတော့ဒီနေ့တစ်ချိန်မှာရက်တန်းကရက်သွားမှာဖြစ်ပါတယ်အဲ့ဒီရက်တန်းကရက်မဲ့နေ့ရက်တဲ့နေ့ကိုကျွန်တော်တို့ဒီကနေ့မျော်လင့်နေတာဖြစ်ပါတယ်အဲ့ဒီကြောင့်ခုနကျွန်တော်တို့ပြောတဲ့နှုတ်မခန်းကြီးတဲ့ငယ်ကိုးနဲ့မလခိခန်းကြီး၄အငယ်၁ကိုကျွန်တော်ဖတ်ပြချင်ပါတယ်နှုတ်မခန်းကြီးတဲ့ငယ်ကိုဖတ်ပြပါမယ်ထာဝရဘုရားသခင်၌အဘယ်တို့ကြံစီကြသနည်းအပီးဆုံးရှုံးစေတော်မူမီသဖန်နှိမ်နင်းစရာအကြောင်းမရှိရဆိုပြီးတော့
ရေးထားပါတယ်နေနှင်းစရာအကြောင်းမရှိရအကုန်လုံးဆုံးရှုံးတော့မယ်တဲ့မလခိအခန်းကြီး၄ငယ်တိနှစ်ကိုဖတ်ပြခြင်းပါတယ်မီးပေါ်၌မီးလောင်တကယ်သို့လောင်သောနေရကာလတည်းရောက်လိမ့်မည်မာနာကြီးသောသူနှင့်ဒုစရိုက်ကိုပြုသောသူအပေါင်းတို့သည်အမိုက်၆ဖြစ်ကြလိမ့်မည်သူတို့အရင်အဖျားများမကြံကျွင်းစေခြင်းကထိုနေရသည်လောင်လိမ့်မည်ဟုကောင်းကင်ဘုရားရှင်ထာဝရဘုရားမိန့်တော်မူ၏အဲ့တော့ပဲဖပြမဲ့ခန်းရဲ့တစ်ဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ပြောပြချင်တာကတော့ဖယားသခင်ရဲ့နေရရောက်လာပြီဆိုရင်လောင်သောနေရဒီမကောင်းတဲ့အရာတွေလူစည်းရပြုတ်သောသူနဲ့ဆိုးညစ်သောသူအရာအားလုံးလောင်ကျွမ်းသွားမှာဖြစ်ပါတယ်အဲ့ဒီလောင်ကျွမ်းသွားတဲ့နေရောက်လာပြီဆိုရင်ကျွန်တော်အခုပြောနေတဲ့ဒုက္ခယောဘခံစားရတဲ့ဒုက္ခယောဘနားမလည်နိုင်တဲ့အရာသင်ခံစားရတဲ့ဒုက္ခသင်နားမလည်နိုင်တဲ့အရာသူတပါးသင်ပတ်ဝန်းကျင်မှာသူများတွေခံစားရတဲ့ဒုက္ခသင်နဲ့သူတို့နားမလည်နိုင်တဲ့အရာတွေအဲ့ဒီနေရာမှာချုပ်ငိမ့်သွားမှာဖြစ်ပါတယ်တပတ်ထဲမှာပဲကျွန်တော်တို့ကြည့်မယ်ဆိုရင်အဲ့ဒီအရာတွေကိုကြော်လွန်ပြီးတော့ဒီဒုက္ခပြဿနာလုံးဝမရှိတော့တဲ့နေရာကိုဘုရားသခင်ကပြင်ဆင်ပေးမှာဖြစ်ပါတယ်ကျွန်တော်ပြောပြချင်ပါတယ်ဖယားသခင်ကကျွန်တော်တို့ကိုချစ်ပါတယ်အစကတည်းကစဖန်ဆင်းတုန်းကဒီဒုက္ခပြဿနာကျွန်တော်နားမလည်နိုင်တဲ့အရာတစ်ခုမှဖယားကမဖန်ဆင်းထားခဲ့ပေးပါဘူးဒါပေမဲ့လူတွေရဲ့သစ္စာမရှိမှုလူတွေရဲ့ဖယားသခင်ရဲ့နှုတ်ကပတ်တော်ဖယားသခင်ရဲ့ပင်ညတ်တော်ကိုချိုးဖောက်မှုကြောင့်လူတွေဟာအပြစ်သားတွေဖြစ်လာကြပါတယ်ဒီအပြစ်သားတွေဖြစ်တည်နေအနည်းကျွန်တော်တို့ဒီကနေ့နားလည်နိုင်သောပြဿနာနားမလည်နိုင်သောပြဿနာ16000ကျွန်တော်တို့ခံစားနေရပါတယ်အလူအလဲကိုကျွန်တော်တို့ခံစားနေရပါတယ်ဒါပေမဲ့ဖယားသခင်ကျွန်တော်တို့ကိုဆက်လက်ချစ်နေမြဲဖြစ်တဲ့အတွက်အဲ့ဒီပြဿနာဒုက္ခတွေထဲကနေကျွန်တော်တို့ကိုကယ်တင်နိုင်ဖို့အတွက်နီလန်းရှာပေးပါတယ်အဲ့ဒီနီလန်းကတော့ဖယားပေါ်မှာတစ္ဆာရှိဖို့ဖြစ်ပါတယ်တစ္ဆာရှိတယ်ဆိုတာကလွယ်လွန်းလို့တစ္ဆာရှိတာကိုပြောတာမဟုတ်ပဲဒီဒုက္ခကြားထဲကနေဖယားပေါ်မှာတစ္ဆာရှိဖို့ဖယားကိုယုံကြည်ဖို့အတွက်လမ်းပေးတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့တက်တာမှာတစ္ဆာရှိပြီးတော့သူ့ကိုဆက်လက်ယုံကြည်နေမယ်ဆိုရင်တော့သူကငကိုမူလဖြစ်တဲ့ကောင်းတဲ့နေရာပြဿနာဒုက္ခအိုးချင်းသိချင်းနာချင်းတို့နားမလည်နိုင်တော့အကြောင်းအရာမဖြစ်ပြတော့တဲ့နေရာကိုဘုရားသခင်ပို့ဆောင်ပေးมาဖြစ်ပါတယ်ကျွန်တော်တို့ရဲ့လွတ်ကျမ်းချက်ဖြစ်တဲ့ဟေဘရဲခန်းကြီး7အငယ်7နဲ့တုတ်တန်ကြံခန်းကြီးတော့ငယ်ငါဘယ်လိုဆက်ဆက်တယ်လဲဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့ရှင်းပြချင်းပါတယ်တုတ်တန်ကြံခန်းကြီးတော့ငယ်ငါမှာထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ကိုစားလို့ကိုညံကိုအမိမပြုနဲ့တဲ့နော်ဒီကျမ်းချက်လေးကတော့တချို့မယုံကြည်သူတွေအနေနဲ့ကျွန်တော်တို့ယုံကြည်သူတွေဟာတဲ့နော်ကိုယ့်ရဲ့အုံနောက်ကိုဖယ်ပြီးတော့ဘုရားကိုဗလိုင်းကြီးကိုကိုွယ်ခိုင်းတယ်ကျမ်းစာကဒီလိုပြောပါတယ်လို့အပြစ်တင်ခြင်းရှုံချခြင်းကိုကျွန်တော်ဗျံဖန်ရန်ခါတွေ့ရပါတယ်ဒါပေမဲ့ဒီကြမ်းချက်ကကျွန်တော်တို့ကိုဘာပြောပြနေတယ်လဲဆိုတာအဓိကမူရင်းပြောပြခြင်းတဲ့အရာသူတို့မတွေ့နိုင်ခဲ့ပါဘူးဒီကြမ်းချက်ကကျွန်တော်တို့ကိုပြောပြခြင်းတဲ့အရာကဘာလဲဆိုတော့ဖယားသခင်ကကျွန်တော်တို့ကိုနီလန်ပေးပြီဆိုရင်တချို့သောအရာတွေကျွန်တော်နားမလည်နိုင်ပါဘူးနားမလည်နိုင်တဲ့အရာတွေဖြစ်ပျက်လာပြီဆိုရင်ဘယ်လိုစဉ်းစားနားလည်တာမှလည်းမဟုတ်ဘူးအဲ့ဒါကြောင့်အဲ့ဒီအရာတွေအတွက်ကိုညာကိုအမိမယူပဲဘုရားကိုယုံကြည်လိုက်ပါလို့ပြောတာဖြစ်ပါတယ်ဒီကနေ့ဟေဘရဲခန်းကြီး7ငယ်7မှာယုံကြည်ခြင်းဒီမျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းယုံကြည်ခြင်းဆိုတာမျောလင့်သောအရာမျက်မှောက်ပြုထားတယ်မျောလင့်တယ်ဆိုကြတယ်မဖြစ်သေးဘူးလေမဖြစ်သေးတော့နားလေလားနားမလဲဘူးနားမလဲနိုင်တော့ကိုညာကိုအမိပြုပြီးမနေ့ကဘာဖြစ်မလဲဆိုတော့တိတိကျကျပြောလို့ရလားဘယ်သူမှပြောလို့မရအောင်အဲ့အတွက်ကြောင့်သင်မသိသေးတဲ့သင်မျောလင့်ရမယ့်အရာတွေအတွက်ကိုယ့်ရဲ့ညံကိုအမိမပြုတ်ပါနဲ့ယုံကြည်ခြင်းသာရှိပါလို့ပြောနေခြင်းဖြစ်တယ်။သင်မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်တယ်။ခရစ်တော်တစ်ခါပြန်လာမယ်ကျွန်တော်တို့ကိုကယ်တင်ပြီးတော့ဒုက္ခဆင်းရဲမရှိတော့တဲ့နေရာကျွန်တော်နားမလည်နိုင်တဲ့ဒီကနေ့ဖြစ်ဖြစ်နေတဲ့အကြောင်းအရာတွေမရှိတော့တဲ့နေရာကျွန်တော်တို့ပို့ဆောင်ပေးမယ်လို့ပြောထားတာဖြစ်ပါတယ်။ဒါကိုကျွန်တော်တို့မတွေ့သေးပါဘူး။ဘယ်သူမှလည်းမမြင်ဆန်းဘူးပါဘူး။ဒါပေမဲ့အဲ့ဒါကိုယုံခိုင်းတာဖြစ်ပါတယ်။အဲ့ဒီယုံတဲ့အရာကကျွန်တော်တို့လက်တွေ့ကြရမှာမကြဘူးဆိုတော့ကျွန်တော်စဉ်းစားလို့လည်းမရပါဘူးတွေ့ချက်လို့လည်းမရပါဘူးဒါပေမဲ့တခုတော့ရှိပါတယ်ဖယားသခင်ကိုယုံကြည်တဲ့နေရာမှာဖယားကဘယ်သူ့ကိုမှဗလိုင်းချင်းမယုံခိုင်းပါဘူးဖယားသခင်ကဒီတစ်ချိန်ကြွလာမယ်ဆိုရင်ဒုတိယချိန်ကြွလာခြင်းဖြစ်ပါတယ်ပထမအချိန်ကြွလာတော့ငတိတော်ရှိပါတယ်တချို့ကလည်းယုံပါတယ်တချို့ကလည်းမသိပါဘူးမသိပေမဲ့ငတိတော်ရှိတဲ့အတိုင်းအချိန်တန်သောအခါချိန်ကာလစေသောအခါဂလာတိခန်းကြီးလေးငယ်လေးထဲမှာရေးထားပါတယ်ခရစ်တော်ကတကယ်ပဲကြွလာခဲ့ပါတယ်ပထမအချိန်ကြွလာပြီး
အသေးခံမယ်လို့ပြောထားတဲ့အတိုင်းပဲတကယ်ပဲတည်ခံပြီးတော့၃ရက်မြောက်သောနေ့မှာထားမြောက်မယ်လို့တကယ်ပဲပြောတဲ့တော့၃ရက်နဲ့မြောက်သောနေ့မှာထားမြောက်ခဲ့တာတွေ့ရပါတယ်။ထိုသခင်ကောင်းကင်ကိုတက်ပြီးတော့ငါပြန်လာမယ်လို့ပြောတဲ့အတွက်ကြောင့်ပြီးခဲ့တဲ့အချိန်တုန်းကဖြစ်ပျက်တဲ့အကြောင်းအရာတွေကိုကျွန်တော်ကြည့်တဲ့အချိန်မှာနောင်တဲ့ချိန်မှာလည်းမကြွလာသေးပေမဲ့တကယ်ပဲကြွလာမှာပဲလို့ကျွန်တော်တို့ယုံကြည်လို့ရတာဖြစ်တယ်။အဲဒါကြောင့်ကိုညံကိုအမိမဖြူနဲ့ဆိုတဲ့နေရာမှာပြန်ကြွလာအောင်မင်းဟာတော့ကျွန်တော်တို့ညံမမိနိုင်ဘူး။ဒါပေမဲ့အဲ့ဒီအရာကဘလိုင်းကြီးတော့မဟုတ်ဘူး။ဘယ်အပေါ်မှာမူတည်တယ်လဲဆိုဖြစ်ပျက်ခဲ့တော့အဖြစ်ပျက်ပေါ်မှာမူတည်ပြီးကျွန်တော်တို့ဘုရားကိုယုံကြည်လို့ရတာဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်အတိတ်ကာလမှာဘုရားသခင်ပြုလုပ်ခဲ့ပြီးသားအရာကိုကြည်ချင်းအဖြစ်လာမယ့်နေ့ရက်များမှာဘုရားတကယ်ပြင်ဆင်ပေးမယ်လို့ကျွန်တော်တို့ယုံကြည်ဖို့ဖြစ်ပါတယ်။အဲ့ဒါကြောင့်ဟေဘရဲထဲမှာမမြင်နိုင်သောအရာကိုဆွဲလန်းခြင်းမှတ်ထားခြင်းဖြစ်တယ်လို့ရေးထားတာကိုညံကိုမမပြုတ်နဲ့ဆိုတဲ့အရာတွေတွေ့ပြီးတော့ကြည့်တဲ့ခါကျတော့တခါတလေနားမလည်နိုင်တဲ့အရာတွေဖြစ်ဖြစ်လာပြီးဆိုရင်ဖယားကိုပုံအပ်ပြီးတော့ဖယားစီမှာကျွန်တော်သွားဖို့ပဲဖြစ်ပါတယ်။အဲဒီအတွက်ကြောင့်ဖယားသခင်ကကျွန်တော်တို့ကိုယုံကြည်ခြင်းဒီပြည့်တနာတွေကြားထဲမှာနားမလည်နိုင်တဲ့ကြားထဲမှာဖယားကိုယုံကြည်ခြင်းဖြစ်ဖို့ရှိဖို့ဖယားသခင်အလိုရှိတာဖြစ်ပါတယ်။ဒီကနေ့တင်ကြားနေရတဲ့ကောင်းကင်ဒီကနေ့တင်တည်နေရတဲ့ထာဝရအသက်တင်တကယ်ပဲရယူပိုင်ဆိုင်နိုင်ခွင့်ရှိပါမလား။ဒီကနေ့တင့်ရဲ့ပြဿနာတွေကြားထဲကနေဘုရားသခင်ကိုယုံကြည်ကိုးစားမယ်ဆိုရင်အဲ့ဒီဘုရားသခင်ပြင်ဆင်ထားပေးတဲ့နေရာကိုတင်ဟာဤကမုတ်ချရောက်ရှိရမှာဖြစ်ပါတယ်။နော်တင်ကြားတဲ့အတိုင်းတင်ပြဿနာတွေထဲကနေဘုရားသခင်ကိုယုံကြည်အားကိုးနိုင်ပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းရင်းနဲ့ညီကုန်ချုပ်ပါတယ်။အရောက်စီတိုင်းဘုရားရှင်တာကြီးကောင်းချီးပေးပါစေ။အာမင်။